ဖိုးရဲ့ကိစ္စကိုဖြေရှင်းပြီးချိန်မှာသူမဟာအရန်ကိုပင်ပန်းနှွမ်းနေခဲ့ပါပြီ။သူမရဲ့ချစ်သူကသူမမှာတခုခုဖြစ်နေမှချက်ချင်းသတိထားမိပြီးဘာဖြစ်တာလဲလို့မေးခဲ့ပါတယ်။သူ့ရဲ့စိုးရိမ်ပူပန်မှုကိုခံရတဲ့အခါမှာတော့အမျိုးသမီးဟာသူမရဲ့ခံစားချက်တွေကိုဆက်ပြီးမထိန်ချုပ်နိုင်တော့ပဲအရာအလုံးကိုအဆအဆုံးဖွင့်ပြောပြလိုက်ပါတယ်။အမှန်တကယ်တော့သူမဟာသူမရဲ့အလုပ်ရှင်ကိုငွေကြေးပမာဏအများကြီးကျွေးတင်နေခဲ့တာဖြစ်ပြီးတယောက်တည်းပြန်ဆက်ဖို့လုံးဝမဖြစ်နိုင်တော့ပါဘူး။ဒါကြောင့်ဒီကျွေးမိကိုဆက်နိုင်မဲ့တခုတည်းသောနေလန်းကတော့သူမကိုသူမရောင်းချဖို့ပါပဲ။ဒီအကြောင်းကိုကြားလိုက်ရတဲ့အချိန်မှာသူမရဲ့ချစ်သူကအလွန်မင်းဒေါသထွက်သွားပြီးအဲ့ဒီအလုပ်ရှင်ကဘယ်သူလဲဆိုတာကိုချက်ချင်းမေးမြန်းခဲ့ပါတယ်။အဲ့ဒီလူဟာသူ့ရဲ့အထက်လူကြီးဖြစ်မှန်းသိလိုက်ရတဲ့အခါမှာတော့ကုမ္ပဏီစီကိုတန်းပြီးသွားကမန်နေဂျာကိုရင်ဆိုင်ပြောဆိုခဲ့ပါတယ်။မိန်းကလေးကိုကာကွယ်ပေးဖို့အတွက်သူမရဲ့အကျွေးတွေအားလုံးအတွက်သူကိုယ်တိုင်တာဝန်ယူပေးမယ်လို့မန်နေဂျာကိုပြောပြီးအလုပ်ရှင်စီစကားပါခိုင်းခဲ့ပါတယ်။သူဟာဘလို့တန်ဖိုးမျိုးကိုမဆိုပေးဆက်ဖို့အသင့်ရှိနေခဲ့ပါတယ်။အပေါ်ယံအဖြစ်တော့အလုပ်ရှင်ကသူ့ရဲ့တောင်းဆိုမှုကိုသဘောတူခဲ့ပြီးအဲ့ဒီလူရဲ့လုပ်ငန်းအားလုံးကိုပါပိတ်ပစ်ခဲ့ပါတယ်။ဒါပေမဲ့ကွယ်ရာမှာတော့အဲ့ဒီအမျိုးသမီးကိုလွတ်မပေးဘဲဆက်လက်လုပ်ဆောင်နေသေးပါပဲ။ဒီနည်းလမ်းနဲ့မှသာသူကျေနပ်မှုရရှိနိုင်မှာမို့လို့ဖြစ်ပါတယ်။ဒီနေ့မှာတော့ကောင်လေးကသူတို့နှစ်ယောက်သားအတူရှိနေတာကိုလက်ပူးလက်ချက်မိသွားခဲ့ပါတယ်သူဟာဒေါသတွေထွတ်ထိပ်ရောက်သွားပြီးအလုပ်ရှင်ရဲ့အဝတ်စားကိုဆွဲကင်ကဘာကြောင့်ဒီလိုဆက်လုပ်နေရတာလဲဆိုပြီးတောင်းဆိုမင်းမြန်းခဲ့ပါတယ်။အလုပ်ရှင်ကတော့သူ့ကိုလက်တီးနဲ့ထိုးမဲ့အကြံကိုလုံးဝဖျက်လိုက်ဖို့တတိပေးခဲ့ပါတယ်။အဲ့ဒီလူဟာသူ့ကိုငွေတွေအများကြီးအကျွေးတင်ထားပြီးသားဖြစ်ကသူ့ကိုထောင်ချဖို့ရည်ရွယ်ချက်မရှိသေးဘူးလို့ဆိုခဲ့ပါတယ်။